အဖိုးဟာသူ့ရဲ့ချွေးမသူ့ကိုဘိုးဘွားရိတ်တာခေါ်သွားနေပြီလို့ထင်ခဲ့ပါတယ်။သူကားပေါ်ကနေဆင်းလိုက်တဲ့အခါမှာဆိုတော့တုံ့လောက်သွားခဲ့ရပါတယ်။မစ္စတာဆင်မွန်ကကော်ဖီတစ်ခွက်နဲ့မီးဖိုခန်းမှာထိုင်နေကပဒင်းပေါက်ကိုအတွင်းနေရှယ်ရင်ကြည့်နေခဲ့ပါတယ်။သူကနေရန်ကတ်နိုင်ကိုလည်းရန်ဖန်ရန်ခါမော့ကြည့်တတ်ပြီးစိတ်ညစ်စွာနဲ့တက်ပြင်းချကသူမြင်နေရတဲ့အရာအတွက်စိတ်မကြည်မနှံ့ဖြစ်နေခဲ့ပါတယ်။အဖိုးကသူ့သားဆင်မွန်နဲ့သူ့ရဲ့ချွေးမလေးရှာနေတို့အလုံနောက်ကျတဲ့အထိနေထိုင်တဲ့အတွက်စိတ်မချမ်းမသာဖြစ်နေခဲ့ပါတယ်။ဒီလိုနောက်ကျတာကဒါပတ်ထမအဆုံးအကျိန်လည်းမဟုတ်တော့ဘဲနဲ့ဒါကြောင့်မစ္စတာဆင်မွန်ဟာတန်တရားဖြစ်လာမိပါတယ်။ဒါပေမဲ့လည်းဆိုင်မွန်နဲ့ရှာရဲတို့ကသူတို့အိမ်ပြန်နောက်ကျမှုအတွက်လက်ခံနိုင်ဖွယ်ယုတ်တိရှိတဲ့ရှင်းလင်းချက်တစ်ခုအမြဲရှိနေတတ်ပါတယ်။သူတို့စနီးမောင်နှံကကမ္ပဏီမှာအလုပ်အရန်များလွန်းတာကြောင့်သူတို့တွေကရုံးမှနေပြီးတော့အချိန်ပိုအလုပ်စင်းကြားရတယ်လို့ပြောကြပါတယ်။ဒါပေမဲ့လည်းမစ္စတာဆင်မွန်ကတော့မယုံကြည်ပါဘူး။အဖိုးကသူ့သားနဲ့ချွေးမတို့ဟာသူ့ကိုတမင်ရှောင်နေကြတယ်လို့ယုံကြည်ထားပါတယ်။သူကသူတို့ဟာရှိနေနေမှုကြောင့်ဆွေမျိုးတွေကိုအကူအညီတောင်းခံနေရတဲ့ပိန်လီပြီးနာမကျန်းဖြစ်နေသူအဖိုးကြီးနဲ့အချိန်မဖြုံးချင်ကြဘူးလို့ထင်နေခဲ့ပါတယ်။မစ္စတာဆင်မွန်ဟာလွန်ခဲ့တဲ့တနေ့ကမြို့အပြင်ဘက်မှာအိမ်တေးလေးတစ်လုံးနဲ့တူပတာတူတယောက်တည်းနေထိုင်ခဲ့ပါတယ်။အဖိုးအိုစီမှာဆိုရင်တော့ပန်းရှံလေးတစ်ချမ်းနဲ့မြက်ခင်းစိမ့်တစ်ခုရှိကသူကအသက်ကြီးနေပေမဲ့လည်းဒါဝေကိုရှောက်ပြစ်ကင်းတဲလဲစင်အောင်အမြဲတမ်းထားတတ်ပါတယ်။သူ့ရဲ့ဇနီးဟာလွန်ခဲ့တဲ့နှစ်များစွာကကွယ်လွန်သွားခဲ့ပြီးအမျိုးသားကဒီပြဿနာကိုသူကိုယ်တိုင်ပဲဖြေရှင်းရလိမ့်ရှိပါတယ်။တနေ့ကန်ဆိုးလာတဲ့ဖြစ်စဉ်တစ်ခုမဖြစ်ခင်အထိသူ့ရဲ့ဘဝကကောင်းမွန်ခဲ့ပါတယ်။အဲ့ဒီနေ့ကတော့မစ္စတာဆင်မွန်ဆေးဝယ်ထွက်ခဲ့ပြီးသူ့ရဲ့အိမ်ဟောင်းလေးမှာမီးလောင်ခဲ့ပါတယ်။ကန်ဆိုးရှင်တော့မီးလောင်နေတာကိုအချိန်မီတတိမထားမိလိုက်နိုင်ပဲဒါကြောင့်မျက်စိတမိတ်အတွင်းတအိမ်လုံးကမီးလွှမ်းတွားခဲ့ရပါတယ်။မီးပဲလိုမျိုးဆလောင်ခဲ့တယ်လဲဆိုတာကိုအတိအကျပြောဖို့ခက်ခဲပေမဲ့အခင်းဖျားကိုရောက်ခဲ့တဲ့မိသက်သမားတွေကတော့လက်စစ်ဝါယာကျိုးတွေလက်စစ်ရှော့ဖြစ်တာပါလို့ပြောပါတယ်။မစ္စတာဆင်မွန်စေးပို့ထုတ်တနစ်နပိုးနဲ့အင်ကိုပြန်ရောက်တဲ့အခါမှာတော့မီးဘေးကနေကြံခဲ့တာဆိုလို့မီးခိုးရင်နဲ့မီးစတွေပဲရှိနေတော့ပါတယ်။အဖိုးကသူ့အိမ်ဘာဖြစ်သွားတယ်လဲဆိုတာကိုမြင်တဲ့အခါမှာတော့သူ့ရဲ့လက်တွေပြေကျသွားခဲ့ပြီးစေးပိုးထုတ်တွေကလည်းမြေပြန်ပေါ်ပြုတ်ကျသွားခဲ့ပါတယ်။မစ္စတာဆင်မွန်ကသူမြင်လိုက်ရတဲ့အရာအတွက်အလွန်ကိုအံ့ဩသွားပြီးတော့ချက်ချင်းနာမကျန်းဖြစ်သွားပြီးတတိမိလဲတွားခဲ့ပါတယ်။လူနာတင်ရင်ကအဖိုးကိုစေးရုံခေါ်သွားပေးပြီးတော့အုံနောက်သွေးကြောပြတ်ပြီးတတိလက်တွားတာလို့တီးလိုက်ရပါတယ်။အိမ်ကိုဆုံးရှုံးလိုက်ရတာကမစ္စတာဆင်မွန်ကိုအတော်ကလေးလောက်ခါစီခဲ့ပြီးစိတ်အခြေအနေပြန်လည်နေသားတကြဖြစ်ဖို့လည်းအလွန်ကိုခက်ခဲခဲ့ပါတယ်။ကန်ဆိုးရှင်တော့အုံနောက်သွေးကြောပြတ်မှုကသူ့ရဲ့ခြေဆံလက်ဆံတွေကိုယာယီအကျော်တီသွားစီခဲ့ပြီးဒါကအင်ကိုဆုံးရှုံးလိုက်ရတာထက်ပြဿနာပိုကြီးခဲ့ပါတယ်။သူ့ရဲ့ဘဝမှာအာရယာတိုင်းထက်သူ့သားမိသားစုအပေါ်မိခိုရမှာကိုမလို့ရှင်ဘူးဆိုတာလူတချို့တော့သိကြပါတယ်။ဒါပေမဲ့သားဖြစ်တဲ့သူကယောဂအကြောင်းကြားတာနဲ့အဖေကိုသူ့အိမ်ပြောင်းခေါ်ထားခဲ့ပါတယ်။သားမင်းအဖေကိုဈေးုံမှာပဲထားတင်တယ်။ဒါမှမဟုတ်ဘူးဆိုရင်လေနာတာရှိဈေးုံမျိုးကိုပို့လိုက်တင်တယ်။မင်းရဲ့ဘဝမှာဒီလိုမျိုးဝန်ထုတ်တစ်ခုကိုဘာကြောင့်လိုရှင်နေရတာလဲဆိုပြီးအဖိုးကသူ့ရဲ့မျက်လုံးကနေကျနေတဲ့မျက်ရည်ကိုဆိုင်မွန်မမြင်အောင်စူးစမ်းထိန်းနဲ့ပြောလိုက်ပါတယ်။ဒါပေမဲ့ဆိုင်မွန်ကဒီလိုစကားမျိုးတွေဘာမှမကြားရှင်ပါဘူး။သူကသူ့ရဲ့အဖေကိုချစ်ပြီးတော့ယောဂဖြစ်နေပေမဲ့လည်းဆိုင်မွန်ကသူ့ရဲ့ဇနီးတို့ကမစ္စတာဆင်မွန်ကိုစောင့်ရှောက်ပေးရှင်နေကြဆဲဖြစ်ပါတယ်။လအပေါင်းများစွာကုန်ဆုံးလာခဲ့ပြီးအရေးအရှင်းရှိတဲ့ဆရာဝန်တွေရဲ့ကုသမှုနဲ့နေပြန်ကောင်းလာဖို့မစ္စတာဆိုင်မွန်ရဲ့ပြင်းပြတဲ့ဆန္ဒတွေကျေးဇူးကြောင့်မလှုပ်ရှားနိုင်ဖြစ်နေတဲ့သူ့ရဲ့ခန္ဓာကိုယ်မှာလှုပ်ရှားမှုတွေတဖြည်းဖြည်းနဲ့ပြန်ရောက်လာခဲ့ပါတယ်။ပထမဆုံးသူလှုပ်နိုင်တာကတော့လက်ချောင်းဝင်တဲ့ခြေချောင်းတွေကိုရွေ့လျားနိုင်တာပဲဖြစ်ပါတယ်။အဲဒီနောက်သူ့ရဲ့နောက်ထပ်အောင်မြင်မှုကစိတ်အားတက်ကြွပြီးနောက်ဆုံးမှာရှီဆန်လက်ဆန်တွေစတင်လှုပ်ရှားနိုင်ခဲ့ပါတယ်။အဲ့ရအပေါ်ကနေသူ့ဘာသာနောက်ဆုံးမှာထလာနိုင်တဲ့နေ့ကသူ့ဘဝရဲ့အရေးကြီးဆုံးသောနေ့ရက်တွေထဲကတရက်ဖြစ်နိုင်ခဲ့ပါတယ်။အဲ့ဒီနောက်မှာဆိုတော့အဖိုးကသူ့သားအိမ်ကနေထွက်သွားပြီးဘိုးဘွားရိတ်တာမှာသွားနေဖို့စိတ်ကူးရခဲ့ပါတယ်။ဒါအပြင်ဒီစိတ်ကူးကိုထပ်လောင်းပေးခဲ့တဲ့တက်ကြီးရွယ်အိုအိမ်နီးချင်းတယောက်ကလည်းသူ့သားအိမ်အနားမှာရှိနေခဲ့ပါတယ်။သူမကိုတတ်နိုင်တဲ့မြအများဆုံးရှင်းထုတ်ရှင်နေပြီးအချိန်ကောင်းကိုစောင့်နေကြတဲ့သူမရဲ့သမီးနဲ့တမက်တို့အကြောင်းကိုမစ္စတာဆင်မွန်အားအမြဲပြောပြလေးရှိပါတယ်။သူတို့ကကျမကိုအမြဲတမ်းအပြစ်ပဲမြင်နေကြတာ။ကျမကခွက်ကိုနေရာမှန်အောင်ပြတ်မထားဘူး။မနဲ့အစောကြီးအိယာကထတယ်။ပြီးရင်တော့လူတိုင်းကိုနိုးတယ်။ဒါကမင်းဘွားကိုရှင်းတန်နေတိုင်းဖို့အစိုးဆုံးနီလန်တစ်ခုပဲ။ဒါကြောင့်နေ့တိုင်းကျမဒီအတိုင်းထိုင်ပြီးတော့ဘိုးဘွားရိတ်တာကိုသူတို့ပို့ပေးဖို့ကိုပဲစောင့်နေလိုက်တယ်ဆိုပြီးအမျိုးသမီးကသူ့ရဲ့မျက်လုံးတွေကိုစိတ်မကောင်းစွာနဲ့စိုက်ကြည့်ပြီးတော့အိမ်နီးချင်းကိုကျင်းကျုပ်အောင်ပြောပြခဲ့ပါတယ်။ဒီစကားတွေကမစ္စတာဆင်မွန်ကိုတနေ့တာရဲ့အချိန်တွေမှာခန်းစားချက်စိုးစီခဲ့တယ်ဆိုတာသိတာပါတယ်။ဒါအပြင်အဖိုးကဆိုင်မွန်နဲ့ရှာရဲတို့မကြသေးခင်ကမှပို့ပြီးတော့လှုပ်ဝက်ထားခဲ့ကြကသူမသိတဲ့အကြောင်းတချို့ကြောင့်သူတို့ကအလုံးမှာနောက်ကျတဲ့အထိနေပြီးတော့အိမ်ကိုမောင်မပြန်လာတတ်တာကိုမြင်ခဲ့ပါတယ်။သူတို့ကကျွန်တော်ကိုစိတ်ပြက်နေကြတာဖြစ်ရမယ်။ဒါကြောင့်သူတို့ကလည်းကျွန်တော်နဲ့ဝေးဝေးမှနေကြတာ
ကျွန်တော်ကိုအမှန်အတိုင်းပြောဖို့လေသူတို့ကအလွန်ကိုတတ်တိနေနေကြတယ်ဆိုပြီးမစ္စတာဆင်မွန်ကသားတို့ဆုံတွဲအိမ်ပြန်အလာကိုစောင့်ရင်းနဲ့တွေးနေခဲ့ပါတယ်ဆိုင်မွန်နဲ့ရှာရဲတို့အိမ်မှာမရှိတာကအတော်ကြာနေပြီဖြစ်ပြီးအိမ်ရှိတခါမှနောက်ဆုံးပွင့်လာတဲ့အခါအဖိုးကသူတို့ဆုံတွဲကိုတခါဝမှပဲသူ့ရဲ့သတင်းစကားနဲ့အံ့ဩအောင်လုပ်လိုက်ပါတယ်အချစ်တို့ရင်အဖေကမင်းတို့အတွက်ဝန်ပိုတစ်ခုမဖြစ်ချင်ဘူးလို့တွေးပြီးဆုံးဖြတ်ထားပြီးပါပြီဒါကြောင့်အဖေမှာတောင်းဆိုစရာတစ်ခုပဲရှိပါတယ်ကျေးဇူးပြုပြီးတော့အဖေကိုဘိုးဘွားရိတ်တာပို့ပေးပါအဖေတောင်းပန်ပါတယ်လို့ပြောလိုက်ပါတယ်ဆိုင်မွန်နဲ့ရှာရဲတို့ကအချင်းချင်းတော့ကမျက်လုံးတွေနဲ့ကြည့်လိုက်ပြီးတော့ရှက်ရှက်နဲ့မျက်လုံးတွေကိုအောက်ဆိုင်ချလိုက်ပါတယ်တောင်းဆိုမှုကတော့မန်နေတဲ့ပုံပဲလို့မျက်လုံးအောက်ဆိုင်ထားတဲ့သူတို့ကိုကြည့်ပြီးအဖိုးကခါတီးစွာနဲ့တွေးလိုက်ပါတယ်ဒါပေမဲ့ဆိုင်မွန်ကသူ့ရဲ့လက်ကိုယူပြီးတော့အဖေဒီအကြောင်းကိုနောက်မှပြောကြတာပေါ့အခုဒါကိုပြောဖို့အတွက်အချိန်မကျသေးဘူးလို့ပြောလိုက်တာကြောင့်သူအံ့ဩတွားရပါတယ်မစ္စတာဆင်မွန်ကကျူမဆိုင်ဟန်နဲ့ပခုံးကိုတွန်းလိုက်ပြီးဘလို့အခြေအနေမှာပဲဖြစ်ဖြစ်သူစိတ်ပြောင်းသွားမှာမဟုတ်ဘူးဆိုတာကိုအသွင်အပြင်နဲ့သိတာစေခဲ့ပါတယ်အဲ့ဒီညနေခင်းကြံနေသေးတဲ့အချိန်ကလူတိုင်းစိတ်တော့ကတွေဖြစ်နေတာကြောင့်အတော်ကလေးမတက်မတာဖြစ်ခဲ့ရပါတယ်။ဆိုင်မွန်နဲ့ရှာရဲတို့နှစ်ယောက်စလုံးကတိတ်နေကြပြီးသူတို့ရဲ့ laptop တွေမှာကိုစီနှင်းမြုပ်ထားကြပါတယ်။အဲ့ဒီအချိန်မှာမစ္စတာဆင်မွန်ကသူ့ရဲ့အောင်မြင်မှုကိုအတုံးချဖို့စိတ်အားထက်သန်နေတာကြောင့်ဘိုးဘွားရိတ်တာကသူ့အတွက်ဘယ်လောက်ကောင်းမလဲဆိုတာကိုပဲအားသက်တရောပြောနေခဲ့ပါတယ်။တကယ်တော့သူဟာသူ့ရဲ့မိသားစုနဲ့တကယ်ကိုခွဲမနေရှင်ပါဘူး။ဒါပေမဲ့တစ်ဖက်မှာဆိုရင်လေသူ့ရဲ့သားသမီးတွေသူ့အတွက်အစိမ့်မပြေမှာကိုကြောက်နေမိပါတယ်။ဒါကြောင့်အဖိုးကအဘိုးဘွားရိတ်တာပြောင်းနေဖို့ကိုကိုရိုင်းကနဦးဖန်တီလုပ်ယူဖို့ဆုံးဖြတ်ခဲ့ပါတယ်။သူ့ရဲ့ရွယ်ချက်တွေလေးနဲ့နေတယ်ဆိုတာကိုတက်တီပြဖို့မစ္စတာဆင်မွန်ကခီးဆောင်အိတ်ကိုပါထုတ်ပိုးထားခဲ့ပါတယ်။ဒီလိုဆိုရင်တော့သူတို့အနေနဲ့ပြောင်းရွှေ့ဖို့အချိန်မရွေးအဆင်သင့်ဖြစ်နေနိုင်ပါပြီ။ဒါပေမဲ့အချိန်တွေကုန်ဆုံးလာခဲ့ပြီးအကြောင်းတချို့ကြောင့်ဆိုင်မွန်နဲ့သူ့ရဲ့ဇနီးတို့ကသူတို့ရဲ့ဂတိကိုတီးဖို့အလင်းစလိုမဖြစ်ခဲ့ကြပဲမစ္စတာဆီမွန်ကိုဘိုးဘွားရိတ်တာပို့ဖို့စကားဝိုင်းပြန်ဆလာခဲ့ပါတယ်။နောက်ဆုံးမှဆိုတော့အဖိုးကဒီအတွေးကိုအလွန်အမင်းစိတ်ဆွဲနေကသူ့မှာစိတ်လည်းမအေးနိုင်တည်ငြိမ်မှုလည်းမရနိုင်ဖြစ်နေခဲ့ပါတယ်။မစ္စတာဆီမွန်ကသူတို့တွေဘိုးဘွားရိတ်တာကဥယျာဉ်အထဲမှာသူ့ကိုအလုပ်လုပ်ခွင့်ပြုလိုက်မယ်လို့မျှော်လင့်နေပါတယ်။အဲ့ဒီခြံထဲမှာအစိတ်တချို့ပြိုးပြီးမျက်ရည်ခွင့်လည်းပြုတ်ကောင်းပြုတ်ကြမှာပါ။အဖိုးကသူ့အိမ်မှာသူထိန်ထိန်ဆောက်ရှောက်ခဲ့တဲ့ဥယျာဉ်အတွက်အလွန်ကိုဂုဏ်ယူခဲ့ပါတယ်။သတင်းပတ်များစွာကြာပြီးနောက်ဆိုင်မွန်ကလည်းဘိုးဘွားရိတ်တာကိုပြောင်းနေဖို့သူစတင်ပြင်ဆင်နိုင်ပြီလို့ဖခင်ကိုနောက်ဆုံးတော့အကြောင်းကြားခဲ့ပါတယ်။အချိန်မှန်တော့ရောက်လာပြီဆိုပြီးမစ္စတာဆီမွန်ကဝမ်းနဲ့ရိတ်တန်းလျက်တွေးခဲ့ပါတယ်။ဒါပေမဲ့ရှာရဲကပလတ်စတစ်အိတ်တစ်လုံးထဲကိုအိယာခင်းအိယာလိတ်အတစ်တွေအစုံအလင်ထည့်နေတာကိုသူအမတ်မထင်သတိထားမိခဲ့ပါတယ်။သူ့ရဲ့ရှူးဖနက်ကွန်ကိုရှက်တိုက်ရှောက်ရင်းနဲ့မစ္စတာဆင်မွန်ကလမ်းပေါ်ကိုထွက်လာခဲ့ပါတယ်။ပထမဆုံးသူလှုပ်ခဲ့တာကတော့အိမ်နီးချင်းကိုနှုတ်ဆက်ပြီးဘိုးဘွားရိတ်တာကိုတွားရတော့မယ်လို့သတင်းပေးတာပဲဖြစ်ပါတယ်။အဖွားအုပ်ကလည်းနားလေစွာနဲ့ခေါင်းညိတ်ပြပြီးတော့ကလေးတွေအားလုံးအတူတူတွေရှိပါပဲ။သူတို့ရဲ့မိဘအိုတွေကိုအမြန်ဆုံးရှင်းထုတ်ဖို့စူးစမ်းကြတယ်လို့ရည်ရွယ်လိုက်ပါတယ်။နောက်တနေ့မနေ့ခင်းမှာဆိုတော့တမိသားစုလုံးကခါတိုင်းထက်စောပြီးအိယာနိုးလာကြပါတယ်။အမြန်ပြင်ဆင်ချက်ပြုတ်ထားတဲ့မနက်စာကိုစားလိုက်ပြီးနောက်ရှာရဲနဲ့ဆိုင်မွန်တို့ကမစ္စတာဆီမွန်ရဲ့ပစ္စည်းတွေကိုကားနောက်ဖုံးထဲတင်ပေးကသူ့ကိုကားနောက်ခန်းထိုင်စေခဲ့ပါတယ်။သူ့သားရဲ့အိမ်ကိုနောက်ဆုံးအနေနဲ့ဝမ်းနဲ့ဖွဲ့တစ်ချက်ကြည့်လိုက်ပြီးသူ့ရဲ့ဘားပေါ်ကျလာတဲ့မျက်ရည်ကိုအဖိုးကတိတ်ဆိတ်လေးတုပ်လိုက်ကကားတစ်ခါကိုပိတ်လိုက်ပါတယ်။လမ်းတစ်လျှောက်လုံးမစ္စတာဆီမွန်ကပဒင်းပေါက်ကိုပဲကြည့်နေခဲ့ပြီးဘိုးဘွားရိတ်တာကိုမြင်ရတဲ့အခါမှာဖြစ်လာမယ့်အခိုက်အတန့်လေးကိုမလွမ်းမိအောင်စူးစမ်းနေပါတယ်။ဒါပေမဲ့ဆိုင်မွန်ကနာကျင်လောက်အောင်ရင်းနှီးနေတဲ့လမ်းတွေကိုရုတ်တရက်ကွေ့လိုက်တာကြောင့်မစ္စတာဆီမွန်အံ့ဩသွားခဲ့ပါတယ်။အဖိုးကတိတိတတကြီးစိတ်ပူသွားကတားဖြစ်သူသူ့အိမ်ဟောင်းလေးအရှိမကားကိုရက်လိုက်တဲ့အခါမှာတော့မစ္စတာဆီမွန်ကတတိမေလူစစ်စစ်ဖြစ်သွားခဲ့ရပါတယ်။သူ့ရဲ့မျက်လုံးတွေအားနေနေပြီလို့စိုးရိမ်သွားပြီးတော့အဖိုးကမယုံကြည်စွာနဲ့မျက်လုံးတွေကိုစဖို့ကသူမြင်နေတာကတော့တကယ်မှန်နေတယ်ဆိုတာသိချဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့သူပဲလို့သူ့ရဲ့မြင်ကွင်းကပြောင်းလဲမတွားခဲ့ပါဘူး။အဖိုးကကားတစ်ခါကိုဖွင့်လိုက်ပြီးတော့မျက်ရည်ဝေကျလဲကားထဲကနေဆင်းလာခဲ့ပါတယ်။သူ့ရဲ့မီးလောင်ပြာကျသွားတဲ့အိမ်လေးဘေးမှာဆိုတော့အခုအတစ်ဆက်ဆက်ဆေးတုပ်ထားတဲ့အိမ်လေးတစ်လုံးရှိနေခဲ့ပါပြီ။မစ္စတာဆီမွန်ဟာခြံတစ်ခါကိုကျူတဆိုင်ဖွင့်လိုက်ပြီးတော့စောက်လို့ရေးပစ္စည်းအမျိုးမျိုးနဲ့ပြည့်နေတဲ့ခြံထဲကိုဝင်သွားခဲ့ပါတယ်။စိတ်လှုပ်ရှားနေတဲ့ဆိုင်မွန်နဲ့ရှာဝဲတို့ကိုကြည့်ပြီးအဖိုးကစကလုံးတွေပြောနေစရာမလိုအပ်ဘဲနဲ့အယရာတိုင်းကိုနားလေခဲ့ပါတယ်။တကယ်တော့သူတို့စနီးမောင်နှံကအိမ်ကနေအကြာကြီးပျောက်ပျောက်သွားပြီးတော့ညဖက်အလုံးနောက်ကျနေရပြီအားလုံးကမစ္စတာဆင်မွန်အတွက်အိမ်အသစ်တစ်လုံးစောင့်နေရမှာအလုပ်ဝိုင်းလုပ်နေကြတာကြောင့်ပဲဖြစ်ပါတယ်။တချို့အရာတွေကိုသူတို့ဘာသာလောက်ကင်ကြပြီးတော့တခြားအလုပ်တွေကိုတော့စောင့်လို့ရအဖွဲ့ကလုပ်ပေးကြပါတယ်။အဖိုးကိုပျော်သွားတယ်လို့ပြောတာကဖြော့ပြောရကြပါမယ်။ဒီတစ်ချိန်လုံးမှာမစ္စတာဆင်မွန်ကသူ့မိသားစုသူ့ကိုဘိုးဘွားရိတ်တာပို့ဖို့ဆင်ရှင်ရှာနေတယ်လို့ပဲထင်နေခဲ့ပါတယ်။သူဘလောက်မားသွားခဲ့တယ်လေဆိုတာကိုတိသွားပြီးနောက်အဖိုးကလည်းသူ့သားနဲ့ချွေးမလေးတို့ကိုဖက်ခဲ့ပါတယ်။ကျေးဇူးပါချစ်ရတဲ့သားနဲ့သမီး
ဒါကအဖေကိုလူရိုင်းပေးဖို့တမျှအထက်မှာအကောင်းဆုံးလက်ဆောင်ပဲလို့မစ္စတာဆင်မွန်ကမျက်ရည်ဝေကြားကတီတိုပြောလိုက်ပါတယ်။ဆိုင်မွန်နဲ့ရှာရီတို့ကလည်းတုံ့ပြန်တဲ့အနေနဲ့ပြုံးယုံတာပြုံးကြပြီးအထုပ်တွေဖြေကအိမ်အထဲမှာပစ္စည်းတွေကိုစီလိုက်ကြပါတယ်။အဲ့ဒီအချိန်မှာအဖိုးရဲ့ရွှေမကသူ့ရဲ့အိယာအစ်စ်ကိုပြင်ပေးဖို့တတိတရဝဲခဲ့ပြီးတဲ့အိယာလေးအစ်စ်ကအတုံးဝင်လာခဲ့ပါတယ်။အခုတော့သူ့မိသားစုရဲ့စူးစမ်းအားထုတ်ပေးမှုကြောင့်မစ္စတာဆင်မွန်ကသူ့အိမ်ဟောင်းလေးမှာပြန်နေနိုင်ခဲ့ပြီးကိုရိုင်းရက်တည်နိုင်တဲ့လူတစ်ယောက်ကောင်းမြတ်တဲ့မိသားစုရဲ့တယောက်လိုခံစားမိခဲ့ပါတယ်မစ္စတာဆင်မွန်ကသူ့သားရဲ့အိမ်နီးချင်းအဖွားအိုကလည်းဘက်တူရဲ့အပြစ်တင်မှုကိုမှခံနေရမှာမဟုတ်ဘဲနဲ့ဘက်တူကမှလည်းသူမကိုလမ်းအပေါ်ကနေကန်ထုတ်ဖို့စီစဉ်နေကြတာမဟုတ်ဘူးဆိုတာကိုသိခဲ့ရပါတယ်တကယ်တော့အဖွားအိုကအဲ့ဒီအိမ်စားဆောက်ကလေးကအဲ့ဒီအိမ်မှာပဲနေခဲ့တာပဲဖြစ်ပါတယ်လူရဲ့ပူပေါင်းကြံစီတဲ့အယူအဆတွေအားလုံးကတော့သူမရဲ့အထီးကျန်မှုနဲ့ပြင်းရည်ငင်းငွေ့မှုတွေကြောင့်ပေါက်ဖွာလာတာပဲဖြစ်ပါတယ်ဒီနည်းနဲ့ပဲအဖွားအိုကလည်းတခြားသူတွေသူမအတွက်စိတ်မကောင်းဖြစ်စေရှင်ပြီးသူမအပေါ်ပို့ပြီးတော့အာရုံစိုက်ပေးရှင်ခဲ့ပါတယ်မစ္စတာစတီမွန်ကသူဟာတခြားသူတွေရဲ့ထင်ကြီးတွေကိုနားမထောင်ခဲ့တဲ့မယ်နဲ့သူကိုယ်တိုင်ပဲကောက်ချက်ချခဲ့တဲ့နေဆိုတာကိုအခုတော့သဘောပေါက်သွားခဲ့ပါပြီတကယ်တော့လူတစ်ယောက်ချင်းစီမှာသူတို့ရဲ့ဘဝကိုယ်စီနဲ့ပြဿနာကိုယ်စီရှိကြပြီးဒါဝေအားလုံးမှာဖြည့်ရှင်းချက်ကလည်းတမျိုးစီရှိနေကြပါတယ်ဟုတ်ကဲ့ပါဇလန်ကဒီလောက်ပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ